ကိုနေဝင်းရဲ့အခြေချင်းရောတတိုင်းမိလို့အားကြာတယ်ဒီမှာလည်းအဲအရန်ကိုချစ်တက်တယ်အရန်ကိုတစားရှိတယ်ဖိုက်တာပုံစံနဲ့နေတာလေးဒီလားဒါပေမဲ့ယူတယ်ယူပြီအဲ့လိုအဲ့လိုတကယ်တကယ်နှလုံးသားဘေးရှင်မတဲမှာရှိရှိငါရဲ့နှလုံးအပါပေါ့သူကရောက်နေတော့ကျွန်တော်ออโตကပါပြီးသားတော့အဲဒါကြည့်ရင်သိပါရဲ့ဟုတ်ကဲမိုက်တယ်ပါလေ။အဲ့တော့ငါတို့ကဒီတကားထဲမှာဆိုကိုငွေချင်းကိုချင်ရပါဘူး။ဒါကျွန်တော်မှမဟုတ်ဘူး။ကိုနေဝင်းရဲ့အခြေချင်းရောတတိုင်းမိလို့အားကြတယ်။ဒီပါလေ။ဟောအရန်ကိုချစ်တက်တယ်။အရန်ကိုတစားရှိတယ်။အရန်ကိုဒါကိုနေဝင်းရဟိုသူဘယ်လိုပြောပြရမလဲ။ဖိုက်တာပုံစံနဲ့နေတာလေးဒီလား။ဒါပေမဲ့စိတ်ကအရန်မိုက်တယ်ကိုရင်းဝင်းစိတ်ကအရန်ရိုးရှင်းတယ်ဗျာဟိုယောက်ျားစိတ်ပြောမယ်ဆိုလုံးဝယောက်ျားစိတ်ယူတယ်ကြီးဗျာအဲ့လိုတကယ်ယူတယ်ကြီးအဲ့ဒါကြောင့်ကျွန်တော်လေးလေးသေးတာကျွန်တော်အကူတရားလို့လည်းချက်တယ်တကယ်လည်းခင်တယ်ကျွန်တော်ဒါပေမဲ့ကျွန်တော်တို့စိတ်ထဲကဒါစိတ်ထဲကဖြစ်တယ်မဟုတ်ဖြစ်တယ်ဖြစ်တည်မှုပေါ့နော်တကယ်လေးသေးပြကျွန်တော်တို့အပြင်မှာနှစ်ယောက်အရန်ကွန်းမှာတွေ့လို့ချင်းစကားလုံးတရားမှပြောပြပါဒါပေမဲ့ကြောင်းတစ်ယောက်တော့အရန် respect ရှိတယ်လေးစားတယ်ဒါစိတ်ထဲကဗျာဟိုကျွန်တော်ထုတ်ပြောနေကြမတူဘူးပေါ့ဒါ interview မှာဖြစ်တဲ့အတွက်ဆိုကျွန်တော်ထုတ်ပြောခြင်းဖြစ်တယ်ပေါ့နော်ဟုတ်အပြင်မှာနေလို့ရှိရင်ဘယ်လိုပဲဖြစ်ဖြစ်တာတယောက်တော့အရင် respect ရှိတယ်တိုးဆောင်တဲ့အချိန်မှာလည်းတယောက်တော့တယောက်အရင်သူတာသွားမှာတော့ကိုတာသွားမှာအဲ့လိုစိတ်ကိုမရှိဘူးကိုကာရီတာကိုဟိုသူများကာရီတာကောင်းလို့ကိုဘယ်လို support ပေးရမလဲအဲအခုဆိုရင် dialogue တွေပဲလိုက်စဉ်းစားပေးတာအဲ့အရင်မှိုက်တာဒါဆိုသူများပြောမဲ့ dialogue တွေပါပေါ့နော်အဲ့လိုမျိုး oh sorry စဉ်းစားပေးတယ်ကျွန်တော်တို့ပြောမဲ့ dialogue တွေလိုက်စဉ်းစားပေးတယ်အဲ့လိုမျိုးဆိုတော့တော်တော့မရှိဘူးလေတော့ပြောမယ်ဆိုရင်ကျွန်တော်တို့မှတ်မရတော့เนาะဇသိန်းနေရဟုတ်တယ်ဟုတ်တယ်မရိုက်သေးဘူးကျွန်တော်နှစ်နာရီတော့ရှိတယ်အကြာကြီးပဲကျွန်တော်ရခင်မွားရဲ့အေးချမ်းမောင်ရဲ့ဟုတ်3ရောက်ဥပွား4ရောက်ထိုင်ပြီးတော့အဲ့ဇညွန်းအပြန်အလှန်ဖတ်ပြီးတော့ကျွန်တော်တို့ဒီလိုစဉ်းစားပြီးတော့ပြန်မှာတူတူနဲ့ထိမဲ့ဟာလေးပေါ့နော်စဉ်းစားပြီးတော့အဲ့ဒါကကျတော့တင်းဝော့ဖြစ်သွားပါဘောနော်ဒါကျွန်တော်တို့တွေဒီကိုတွေခင်မွားဆိုလဲဒါအခုညီမဒါမှကျွန်တော်တို့တွေအကုန်လုံးဟိုကြောက်ကြောက်နေပါမှမချမ်းဘူးမချမ်းဘူးစိတ်မရောက်တော့မှအကုန်လုံးလုံးကြပြင်မယ်အပြင်မှာကလေးကကျွန်တော်တို့တေးကြောက်တိုင်တိုင်မင်းမင်းနဲ့တော့တော့တအားတော့လုံးတယ်တအားတော့လုံးခဲ့တယ်ပေါ့နော်တအားတော့အဲ့တော့အတွဲညီတယ်လို့ကျွန်တော်ခံစားရတယ်ပြီးတော့ဒီကအစားရိုက်ပြီးကလေးကကြည့်ကျင်နေတာဟုတ်စိတ်ထဲမှာအဲ့လိုဖြစ်နေတာကိုနေဝင်းကတော့ကျွန်တော်ပြောပြတာဘယ်လိုပြောပြလဲတဘာဝအရန်ကိုဆန်းတယ်တဘာဝဆန်တာနှုတ်ကိုပိုဆန်းတယ်ကိုနေဝင်းဟုတ်တယ်တကယ်ကျွန်တော်အဲ့ကျေးဇူးပါဟုတ်ကဲ့ပါဟုတ်ပြရကျေးဇူးဟိုတကယ်ပေါ့ကျွန်တော်တို့ဘယ်လိုဆိုရမလဲပြောမယ်ဆိုကျွန်တော်အနုမြညာလောကတဲ့အဝင်နေဆိုတာဒါကိုနေဝင်းနဲ့ကျွန်တော်အများကြီးတောင်းကြတယ်ကိုနေဝင်းဒါဘယ်လိုပုံလဲဒါတေဥဆောင်လောကမှာလည်းကကျွန်တော်ကကိုနေဝင်းရဲ့ဒီ rap စာသားကြီးကျွန်တော်တချင်းနေကျွန်တော်ကအားပေးခဲ့တယ်တကယ်လည်းအားပေးခဲ့တာဖြစ်တဲ့တော့ကိုနေဝင်းကလိုမျိုးရုပ်ရှင်ပတ်မှာဒီလိုမျိုးဖြစ်လာတာဆိုတော့တေဥဆောင်နဲ့ကြီးလိုက်တဲ့အခါမှာလေအာကျွန်တော်တော့စသတွေ့တွေ့ကြာဒီဘေးတော်တော်မိုက်တာပဲတေဥဆောင်တဘာဝကြတယ်ကျွန်တော်စိတ်ထဲမှာအလိုပြောပြတာဘယ်ဆိုသူဇာရိတမာရဲ့တေဥဆောင်တာပြောပုံဆိုပုံပေါ့နော်အထာကြတယ်ဗျာပြောမယ်ဆိုရင်ယောက်ျားချင်းအထာကြတဲ့ပုံစံမျိုးကျွန်တော်မြင်ပြီးအဲ့တော့ဒီအချင်းမိုင်းနဲ့ပတ်သက်ပြီး rap တွေအထာကြတာတစ်ပိုင်းပေါ့ဒါပေမဲ့တေဥဆောင်တဲ့ခါမှာကိုနေမတေဥဆောင်တော့ကျွန်တော်အရင်ကြည့်ကြတယ်ကျွန်တော်လာကြည့်တယ်ဇာရိတကြည့်တဲ့အချိန်တွေ့ရတယ်โอเคလာကြည့်တဲ့အချိန်မှာအာတော်တော်မိုက်တယ်ဘူးအဲ့တော့ကိုနေမင်းနဲ့အရင်မရင်းနှီးသေးဘူးကျွန်တော်ရင်းနှီးသေးဘူးဆိုတော့ပြောပြကြတယ်တော့เนาะအခုတကယ်ကျေးဇူးများတယ်ဟုတ်ကဲ့ပါအခုပူရာနဲ့ rap ပြရတဲ့အချိန်အဲ့ဘောကျွန်တော်လည်းငငယ်တုန်းကပြောမှာဆိုရင်ဒါကိုနေမင်းတစ်ချိန်နဲ့ကြီးခဲ့တယ်ဟုတ်ပေါ့ကျွန်တော်တို့ဖြစ်တော့ဆယ်တန်းလို့တက္ကသိုလ်လို့ဆိုတော့ကိုစန်းဆိုင်တို့ကိုနေဝင်းတို့တစ်ချိန်နေနဲ့ရှိုးပွဲတွေတော်တော်ကြီးခဲ့ရတာလေဆိုတော့ဘယ်လိုခေါ်မလဲမဟုတ်လေဒါအရက်အသက်ဟိုပါလို့ပြောတာမဟုတ်ဘူးကျွန်တော်ပြောနေတာကျွန်တော်လည်း senior ကြတာကိုပြောနေတာဒါတကယ်အဲ့ဒါကတော့အခုလည်းကျွန်တော်လည်းအရင်မပေါ်တော့ဘူး။ဟုတ်ပါတော့။ကျွန်တော်အလူမြညာလောကရဲ့ senior ရောက်ကိုပြောနေတာဆိုတော့ကျွန်တော်တို့ကဒါအပြင်ပြည်သက်အနေနဲ့ကျွန်တော်အားပေးခဲ့တာကြာပြီ။အခုတော့ပြန်ပြီးတော့ဒါအတူတူပြန်လုပ်ခွင့်ရတယ်ကျွန်တော်တို့ကတော့ဒါအတိုင်းမသိဘူး။ဝမ်းသာတယ်။တကယ်စိတ်ရင်းနေပါဘူး။ဟုတ်ကဲ့ပါအခု။ဟုတ်ကဲ့ပါအခု။အဲဟိုအကြမ်းမအောင်ကကြာတော့ခုနကဒီအပြင်နဲ့အထင်းနဲ့ကတော့တခြားကြီးပဲပြန်လာ။အပြင်နဲ့အထင်းနဲ့တခြားကြီး။ဟိုအဲ့ဒီပုံမြင်လိုက်လို့ရှင်သူဒီမိကားထဲမှာသူ့ပုံကြည့်ရင်တော်တော်အံ့ဩပါမယ်အံ့ဩပါမယ်အဲ့လိုကြွန်ထွက်နေအဲ့တော်တော်ကောင်းတယ်တော်တော်ကောင်းတယ်တော်တော်ကောင်းတယ်ဆိုတာဟိုပြောရမယ်စိတ်တွေကအကုန်လုံးကဒီထဲမှာထည့်ထားတော့ကြာဒီ character ထဲမှာပဲအရန်ကို
ရှောင်းနေမယ်သိကြရပါတော့သိကြရပြီးတော့ဟိုကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ဟိုဘယ်လိုပြောမလဲကျွန်တော်ကကြတော့ဒီထဲမှာကျွန်တော်ရုပ်ရှင်ရိုက်တဲ့ထဲမှာဆိုရင်ကျွန်တော်ကအခုဒီအားထဲမှာကျွန်တော်၅ကားမြောက်နော်ကျွန်တော်၅ကားမြောက်ပြီးတော့ဒီရုပ်ရှင်ရဲ့တက်တန်းအရဆိုရင်ကျွန်တော်ရှိမှဗီဒီယိုရိုက်ခဲ့တာလည်းမရှိဘူးဘာမှမရှိဘူးကျွန်တော်ဒီကားထဲမှာရိုက်တဲ့လူတွေအကုန်လုံးကဟိုကိုယ့်ထက်ဒီကင်မရာရှိပါအနေများတဲ့လူပေါ့နော်စီးရီးရိုက်ထားတဲ့လူတွေဘာလဲဆိုတော့ဟိုကျွန်တော်ကြောင့်လဲဟိုသူတို့ကျွန်တော်စိတ်အနှောက်အယှက်ဦးနာတော့မဖြစ်စေချင်ဘူးမဖြစ်စေချင်ဘူးတော့ဒါပေမဲ့ကျွန်တော်အကောင်းဆုံးကြိုးစားရကြိုးစားတဲ့ပုံမှာလည်းအေဂျင့်မောင်နဲ့ကျွန်တော်နဲ့ဆုံသွားတဲ့စီးရီးနေမှာတွေ့တဲ့အခါမှာလည်းအေဂျင့်မောင်ကတပြားသားမှမယော့အဲ့တော့ကျွန်တော်မူသူလည်းအဲ့လိုပါပဲသူလည်းမူနဲ့သွားတာဆိုတော့ပြန်ပါตัวยောက်နေတော့ကျွန်တော်ออโต้อ่ะပါပြီးသားတော့ပါပြီးသားပဲအဲ့ဒီမှာออโต้ပါပြီးသားကျွန်တော်ကလည်းยောက်နေတော့သူကလည်းဘာမှပြောစရာမလိုဘူးဆိုတော့ပြီးတော့အေးချမ်းမောင်ကတကယ်ကိုတော်တဲ့နင်းသားတယောက်ပါဟုတ်ဟုတ်ကဲ့သူ့ရဲ့မျက်လုံးပြန်မှာသူ့ရဲ့မျက်နှာဘေးအဲဒါကြည့်ရင်သိပါတယ်ဟုတ်ကိုရေးမိုက်တယ်ပါလေ။အဲ့ဒါအဲ့ဒါငါတို့ကဒီတကားထဲမှာဆိုကိုငွေချင်းကိုချင်ရမှာ။လုံးတော့ဘေးရှင်မတဲမှာရှိနိုင်မလို့။အပါပေါ့။ဆွမ်းလိုက်တာ။တပြုတ်ဆောင်လေးဆိုပါလို့ဟိုရေးဖိုင်ပါလိုက်။မြန်မာပြည်ကျင်းပါလေ။အကြောင်းဆိုမှာပေါ့။ကျောင်းဆိုမှာပေါ့။ကျွန်တော်လည်းသချင်းကြီးပြည်တာကြာနေ။ကြာနေလို့မို့လို့အဲကျုံးမှာပါကျွန်တော်တို့တွေကဒီမှာရှေ့လျှောက်အတူတူဒိုးအောင်ဟုတ်တယ်ဟုတ်တယ်ဒီကျွန်တော်ပြောရအောင်ဟိုနီဝေးရဲ့ဖဲတချင်းရက်တချင်းဘယ်အားကြီးဆိုကြိုက်ဆုံးဖြစ်တယ်ဒိန်ဂျာနေစားကြိုက်တာဒိန်ဂျာစားကြိုက်တာသူမနဲ့အိမ်မှာတူပြီးတော့တော့အများကြီးရှိသေးတယ်နောက်ဆုံးလူတော်ပါဆိုတဲ့တချင်းကျွန်တော်အခုအရန်ခိုင်နေတဲ့တချင်းအဲ့တချင်းကအရန်မိုက်တယ်အဲ့တချင်းကိုနီဝေးကသူမနဲ့အိမ်မှာတော့ဆိုလို့ရှိရင်တော်တော်များများကောင်လေးတွေရီးစားတွေထားပြတာအဲ့တချင်းကြောင့်ထားပြတာကိုကျွန်တော်ပါခဲ့လိုက်တယ်မဟုတ်ကျွန်တော်တခြင်းကိုခံစားရတာကျွန်တော်တခြင်းကိုခံစားဘာလို့မေးတာလဲဆိုတော့မဟုတ်တော့ဘူးဗုဒ္ဓတွေကျွန်တော်တို့ညီကိုနေရောက်ရဲ့ဟိုကခင်မင်းမာရဲ့ပုံမီတာရဲ့ဒါရိုက်တာဥပွားပြီးလို့ချင်းအစစ်စစ်ဒါရိုက်တာဝမ်းတွင်ရဲ့ကိုရွှေသားရဲ့ MDOB အကတိုးရဲ့ကျွန်တော်ပေါင်းပြီးတော့ကျွန်တော်ဒီစကားလေးမိဆိုတဲ့စကားလေးကိုကျွန်တော်စူးစမ်းပန်းစမ်းနဲ့ကျွန်တော်ရိုက်ထားပါတယ်ခင်ဗျာလူဝဲချက်များရှိခဲ့ရင်တောင်းပန်ပါလေဟုတ်ပါကဲကျွန်တော်16ရက်နေ့မှာညီမတပည့်လုံးမှာယုံတင်မှာဖြစ်ပါတယ်ဟုတ်ကဲသွားရောက်ကြည့်ရှုပြီးဝေဖန်ပေးကြပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးများရှိပါတယ်ခင်ဗျာ